ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အတက် news channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးဖို့ရွှေ့ချက်ထားတဲ့သတင်းအကြောင်းအရာကတော့ချင်းရွှေဟော်ရှိ MNDA တက်ဆက်ခန်းထိုးစစ်ဆင်လာတဲ့စစ်တပ်အရာရှိပါဝင်၁၀ဦးထက်မနည်းသေဆုံးလို့ဆိုတဲ့သတင်းရခိုင်တွင်ဝန်ထမ်းတွေလာဆာများရှိသည်မှာဖန်နေပတ်စံမရှိကြောင်းလို့ဆိုတဲ့သတင်းကံညူထင်းချုံနယ်မြေကခြေပါတချို့လက်နက်ကြီးနဲ့ပစ်ခတ်ခံရဆိုတဲ့သတင်းအကြောင်းအရာကိုတက်ဆက်ပေးကြပါရစေ။ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်သတင်းအကြောင်းအလေးကိုစတင်လိုက်ရအောင်။မြန်မာတရုတ်နယ်ဆက်ချင်းရွှေရော်ရှိကိုကန့်တမရော MNDA တပ်စခန်းကိုအင်အားအလုံးရှင်းနဲ့ထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့အနီးကပ်တိုက်ပွဲဖြစ်ပွားရာစစ်ကောင်စီတပ်ကနေအရာရှိအပါအဝင်တိစုံထိခိုက်မှုရှိတယ်လို့သိရပါဗျ။စစ်ကောင်စီနဲ့ပြည်သူစစ်ပူးပေါင်းအဖွဲ့ကတော့ချင်းရွှေရော်နယ်ဆက်မှာ MNDA တပ်ရှိရာကိုနှွေမာလာ28ရက်နေ့ကစတင်ထိုးစစ်ဆင်လာတာဖြစ်ပြီးတော့နှွေမာလာ29ရက်နေ့မှာအင်အား900ကျော်နဲ့ထပ်မံတိုက်ခိုက်လာတာဖြစ်ပါတယ်။မနက်9:15မိနစ်မှာအနီးကပ်ပစ်ခတ်မှုဖြစ်ပွားပြီးတော့ညနေပိုင်းမှာစစ်ကောင်စီတပ်က MNDA ရဲ့ရှေ့တန်းနေရာတွေမီတာ100အကွာမှာရှေ့ဆုတ်ခွာသွားရလဲဖြစ်ပါတယ်။စစ်ဝါတပ်ပွဲမှာစစ်ကောင်စီရဲ့တရေမှုတရားရခဲ့ပြီးတော့တက်ခွဲမှုနောက်ဝပါဝင်ဆဲဦးထက်မနေတည်ဆုံးတယ်လို့ဆိုပါရယ်တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ကအလောင်းတချို့ကိုဆွန့်ပစ်ခဲ့ကြောင်းသိရပါရယ်တိုက်ပွဲဖြစ်စဉ်နဲ့ပတ်သက်ပြီးတော့ MNDA အတည်ပြုချက်မရရှိခဲ့တယ်လို့စစ်ကောင်စီတပ်တည်ဆုံးမှုနဲ့ပတ်သက်ပြီးတော့တိကျအတည်ပြုချက်တော့မရရှိခဲ့ပါဘူးရှင်နောက်ထပ်တစ်ဆက်ပေးချင်တဲ့သတင်းကြောင့်ကတော့ရခိုင်တွင်ဝန်ထမ်းများလာဆာမရရှိသည်မှာဖန်တွင်ပတ်စံမရှိကြောင်းလို့ဆူဆူတဲ့သတင်းကိုတစ်ဆက်ပေးချင်ပါတယ်ရှင်။ရခိုင်ပြည်နယ်ပုံနာကျွတ်မြွတ်နယ်ဆွေရဝန်ထမ်းများအနေနဲ့နှွေမာလာ30ရက်နေ့ရှနေလာကုန်ပြီဖြစ်တော်လဲလာဆာငွေမရရှိသည်မှာဖန်တွင်ငွေပြက်လက်တွေပတ်စံမရရှိသေးကြောင်းဝန်ထမ်းတချို့ကပြောပါတယ်စစ်ကောင်စီနဲ့ရခိုင်တပ်တော်အေရိုပုံနာကျွတ်မြွတ်နယ်စစ်ရေးချင်းတွေတင်မာမှုကြောင့်ကားလက်နေပိတ်ထားကနေ၎င်းတို့ဘဏ်မှာငွေတွေပြတ်တောက်ကရှင်းခဲ့သူထုံမပေးနိုင်ခြင်းဖြစ်ကြောင်းပညာရေးဝန်ထမ်းကပြောပါရယ်ပုံနာကျွန်းစစ်တွေကားလမ်းကိုစစ်ကောင်စီတပ်ကပိတ်ထားတဲ့အတွက်စစ်တွေကနေတဲ့ဆင်ပုံနာကျွန်းကိုငွေတွေကားနဲ့တရူပို့ဆောင်နိုင်ခြင်းမရှိပေလာဆောင်ငွေတွေမရရှိတာဖြစ်ကြောင်းပုံနာကျွန်းမြို့နယ်အစိုးရဝန်ထမ်းကပြောပါရယ်ကျွန်တော်တို့ကဒီနေ့စီဝေးခေါ်လို့တွားတက်တယ်လာစာမရသေးတာကလမ်းကြောင်းမကောင်းလို့ဘယ်မှငွေမရောက်သေးဘူးငွေတွေကိုပေးဖို့အတွက်လုံခြုံရေးထုံမပေးဘူးလို့ပြောပါရယ်ဒါကြောင့်မလို့ထုံမပေးနိုင်သေးဘူးလို့ပြောရယ်လမ်းကြောင်းတွေကလည်းမရှင်းသေးလို့ငွေမရောက်တာလို့ပြောရယ်စီဝိုင်းဘယ်မှာကလည်းငွေပြက်နေရလို့ပြောပါရယ်ဘယ်နေ့ပတ်စံရမလဲဆိုတာကိုတော့မပြောပါဘူးထို့ကဲ့သို့ပုံနာကျွတ်မြို့နယ်မှာလည်းစစ်ကောင်စီရဲ့ဝန်ထမ်းတွေလာစာငွေမရရှိမှုနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်မှာလည်းစစ်ကောင်စီရဲ့အစိုးရအဖွဲ့ဝင်တွေအရေးပေါ်အစီအဝေးခေါ်ယူထားပြီးလာစာငွေရရှိရေးကိုအမြဲဆုံးဆောင်သွားဖို့အတွက်ရှိကြအမြင်ဖော်လို့သူအစိုးရရရှိသူကပြောပါရယ်ပုံမှန်ကတော့လောက်ကုံရဲ့ဆွေရပံကနေထုတ်ပေးတယ်တက္ကသခါတခါတလေရုံးပရက်တွေနဲ့တိုက်ဆိုင်တော့လစာကိုကျုပ်ပြီးတော့ထုတ်ပေးတယ်အခုကတော့အရှိပေါ်အစီဝေးခေါ်ထားတယ်ဘယ်နေ့ပေးမလဲတော့မသိသေးပါဘူးစစ်တွေရဲ့ပုံနာကျွန်းလန်းချောင်းတွေရဲ့လုံခြုံရေးချင်တွေကြောင့်မသွားလာရရောင်းနိုင်တဲ့ငွေတွေကိုလည်းထုတ်မပေးနိုင်ခြင်းဖြစ်ကြောင်းထို့ကြောင့်ဘဏ်မှာငွေတွေပြက်လက်ပြီးတော့ဝန်ထမ်းတွေလစာထုတ်ငွေတွေကိုထုတ်မပေးနိုင်ခြင်းဖြစ်ကြောင်းကိုလည်းအမြင်မဖော်လို့တဲ့စစ်တွေမြမစီပွားရေးဘဏ်ဝန်ထမ်းတူကနေပြောကြားခဲ့တာဖြစ်ကြောင်းကိုလည်းသိရပါဗျကျွန်တော်တို့မထုတ်ပေးတာမဟုတ်ဘူးကျွန်တော်တို့လည်းသိတယ်ဗမာငွေပြက်နေရယ်ပြီးတော့ဟိုတလောကလမ်းကြောင်းတွေမကောင်းဘူးပတ်စံသေးရတာအဆင်မပြေဘူးဒါကြောင့်အခက်ခဲတွေဖြစ်သွားတယ်ဒီရက်ပိုင်းလောက်ကျတော့ရမယ်လို့မျှော်လင့်နေအဆင်ပြေအောင်တော့ညှိနှိုင်းနေပါတယ်အဆိုပါကိစ္စနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်စစ်ကောင်စီရဲ့လုံခြုံရေးနဲ့နေဆိုင်ရဝန်ကြီးပူမူကြီးကျောက်သူရကိုဆက်သွယ်ခဲ့တော့လဲဖုန်းလက်ခံဖြေကြားခြင်းမရှိသလိုပုံနာချုပ်မြို့နယ်အုပ်ချုပ်ရေးမှူးချုပ်ကိုဆက်သွယ်ခဲ့တော့လဲဖုန်းလက်ခံဖြေကြားခြင်းတော့မရှိပါဘူးရှင်စစ်ကောင်စီနဲ့ရခိုင်တပ်တော်အေရိုကပြီးခဲ့တဲ့နှွေမာလာ26ရက်နေ့လူသားချင်းစနမှုအပြစ်ခတ်ရစေပြုလုပ်ပြီးရနောက်ရှီလန်းကျောင်းများစုကိုဖွင့်ပေးလိုက်တော့လဲပဲကုန်းလန်းတချို့ကိုလည်းဖွင့်ပေးခြင်းမရှိသလိုစစ်ဆောင်တွေစာနေခါကုညီထောက်ပံ့မှုတွေကိုပိတ်ပင်တားဆီးမှုတွေရှိနေပါတယ်ပုံသားကျွတ်မြို့နယ်ပရိသာရွာနဲ့စင်းရွာကြီးအနီးမှာစစ်ကောင်စီတပ်ဖွဲ့ဝင်အချို့အေးတပ်ဖွဲ့ဝင်တွေနှွေမာလာဆက်ရက်နေမနက်ပိုင်းမှာမိုင်းဆွဲတိုက်ခိုက်မှုအပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေစင်းကြီးကြီးရွာကိုဝင်ရောက်ပြီးတော့အရက်သား10ဦးကိုတက်ဖြတ်သလိုနေနေကိုမိရှို့သွားပါတယ်ထို့ကဲ့သို့အရက်သားတွေတက်ဖြတ်မှုအတွက်ပုံနာကျွတ်မြွနယ်မှာအခုနှွယ်မာလာအတွင်းရှက်ကြီးအုပ်ချုပ်ရေးမှု60ကျော်တာဝန်ထမ်းလို့ဒီမရှိသည့်အတွက်နှုတ်ထွက်စာတင်ခဲ့ကြောင်းကိုသိရပါပါတယ်ရှင်။နောက်ထပ်တစ်ဆက်ပေးချင်တာကတော့ KNU ထိန်းချုပ်နယ်မြေကခြေရွာတချို့လက်နက်ကြီးနဲ့ပစ်ခတ်ရဆိုတဲ့သတင်းကိုတစ်ဆက်ပေးချင်ပါတယ်။ KNU သားထိန်းချုပ်နယ်မြေဖြစ်တဲ့ပဲခူးတန်းသာကြီးညောင်လေးပင်ခရိုင်ကျောက်ကြီးမြို့နယ်ပေါ်ကရာခြေရွာမပီကြီးခြေရွာနှွယ်မာလာ28ရက်နေ့စစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တဲ့အတွက်နေအိမ်သုံးလုံးစတင်ကြောင်းတစ်ကြောင်းနဲ့စေပကံတစ်ခုပျက်စီးသွားပါတယ်။နွေမာလာ28ရက်နေ့နေ့လယ်မှာစစ်ကောင်စီတပ်တွေနဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNL ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO တို့တိုက်ပွဲဖြစ်ပွားပြီးတော့စစ်ကောင်စီကခြေရွာတွေကိုပြစ်ခတ်
ကျွန်တော်တို့ရဲ့ဆက်ကွယ်ရေးအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာဖြစ်ပါရှင် Okay, Washington, Britta Dedra, Digan, it is a big area. The Rinzang Yakaro, the Lau Babe, now to let the Sabibu Shidia Zamlo, Zwari at Senelego, subscribe below, be your Samuel Jishu Abbe Nas and Loya Babishan. Nasa Abbe Zare, Britam Ya Alon Gule, Jesu Tube de Shivare, Britam Ya Alon Le, Gusinapia, Shalan Tamni Tavazation.